မင်္ဂလာပါဒီတစ်ခါကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော် FL Studio မှာနော်ဒီ melody စေ chord တွေကို reverse ဘယ်လိုလုပ်မလဲဆိုရင်ဟာလေးပြောချင်တယ် reverse ဆိုတော့ပြောင်းပြန်ပေါ့နော်ဟို reverb ကိုပြောတာမှာ reverse ကိုပြောတာနော်ပြောင်းပြန်ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ဥပမာကျွန်တော် Serato symbol လေးကျွန်တော်ခေါ်လိုက်မယ်နော် Serato symbol လေးကနေကျွန်တော် loop လေးတစ်ခုကိုထားလိုက်ပါတော့နော်ဒီဟာလေးကိုကျွန်တော်ပြမယ်အဲ့လိုသွားရယ်နော်အစားဒီလိုသွားတယ်အဲ့ကောင်မှာကျွန်တော်တို့က reverse ဆိုပြောင်းပြန်ဆိုပြောင်းပြန်သွားတယ်နော်ဒီလိုသွားတဲ့ဟာကနေဒီလိုပြောင်းပြန်လာတာနော်အဲ့ဒါကို reverse ဆိုခေါ်တယ်Okay အဲ့တော့ကျွန်တော်တို့စမ်းကြည့်ရအောင်ကျွန်တော်စမ်းကြည့်မယ်ဆိုလို့ရှိရင်ကျွန်တော်က reverse ကလောက်ရလွယ်တယ်ဗျာဒီလား wave file ကိုဥပမာဒီလိုဆွဲထည့်ပြီး double click ခောက်ပြီး reverse လုပ်ပေးလိုက်တာဆိုတော့ပြောင်းပြန်ဖြစ်သွားတာဒါပေမဲ့ပြဿနာပါရှိလဲဆိုလို့ရှိရင်ဟို chord တွေ note စီ melody စီရေးတဲ့အခါကျရင် original အတန်နဲ့ထပ်မယ်ဆိုလို့ရှိရင်ပြောင်းပြန်နေလွဲနေတတ်တယ်ဘယ်လိုလွဲရလဲကိုကျွန်တော်ပြမယ်ပြန်ချိန်ရတာပေါ့နော်အဲ့တော့ဟို CA minor F ပဲကျွန်တော်ရေးလိုက်မယ်နော်Okay ဒီကောင်ကျွန်တော် reverse လုပ်မယ်အဲ့တော့ကျွန်တော် export ထုတ်လိုက်မယ်နော် REVERSE reverse ဆိုပြီးကျွန်တော် export ထုတ်လိုက်မယ် reverse ဆို A လို့ပေးလိုက်မယ်နော် reverse A ဆိုပြီးကျွန်တော် export ထုတ်လိုက်မယ် Okay အဲ့ reverse A လေးရောက်လာပြီ reverse A ကိုကျွန်တော်ဆွဲထည့်လိုက်မယ်ဒီတဲကိုခုနကတိုင်းပဲအဲ့ reverse လုပ်ချင်ဒါပထမတော့သူကဘာဖြစ်လဲဆိုတော့ original တိုင်းပဲဖြစ်မယ်နော်အဲ့ကောင်ကျွန်တော် reverse လုပ်မှဖြစ်တယ် double click ခောက်လိုက်တယ် reverse ဆိုတာလေးကိုနှိပ်လိုက်တယ် reverse ဖြစ်သွားပြီနော်ဖွင့်ကြည့်မယ်ဆိုရင်နော်Okay အဲ့ဒါဆို okay ပြီလားမ okay သေးဘူးမ okay သေးဘူးဆိုတာဒီတိုင်းသုံးမယ်ဆို okay တယ်နော်နောက်တစ်ခုကအဲ့ဟာကိုပဲကျွန်တော်တို့က chord တွေ bass တွေနဲ့ဘာတွေပဲပေါ့နော် melody တွေရှောက်ထည့်မယ်ဆိုလို့ရှိရင်လည်းကိုတီးတာ CA minor F ရှိပဲ reverse ဆိုတဲ့မှာဘာတွေဖြစ်သွားလဲဆိုပြီးတော့ဖြစ်တတ်တယ်ဆိုတော်တော်များကျွန်တော်အဲ့လိုမျိုးပေါ့နော်ဒီကကျွန်တော်ရှိမှာအပြင်မှာပေါ့နော်အပြင်မှာလာပြီးတော့လေးလာတဲ့မိတ်ဆွေတွေမှာအဖြစ်များတယ်ပေါ့တခါကျရင်ကြောင်သွားတာပေါ့ဘယ်လိုကြောင်သွားလဲဆိုတော့ reverse ကကျွန်တော်ပြောသလိုပေါ့နော်ဒီအရှိကနေပြီးတော့အနောက်ကိုပုံမှန်ဒီလိုသွားတာလေဒီလိုသွားတဲ့အတွက်ကြောင့် chord တွေကပြောင်းသွားတယ်ဥပမာကျွန်တော် C A minor F G ကိုတီးထားတယ်သူကပြောင်းပြန်သွားကြအောင် G F A minor C ဆိုပြီးပြန်ရောက်နေတာအဲ့တော့ဒီနှစ်ခုထပ်မယ်ဆိုလို့ရှိရင်နားထောင်ကြည့်တလွဲကြီးတွေဖြစ်နေပြီနော်အဲ့တော့မလွဲအောင်ဘယ်လိုလုပ်ရမလဲဆိုတော့ဒီမှာ6ပြန်လုပ်ရမယ်နော်6ပြန်လုပ်ရမယ်ဆိုတော့ခုနကတော့ G F A minor C ဖြစ်နေဟာကို6ပြန်လုပ်တဲ့ကြောင့် C A minor F G ဆိုပြီးဒီလို6ပြန်လုပ်ရမယ်အဲ့မှာဖွင့်ကြည့်ရမှာပြန်တဲ့သွားလိမ့်မယ်နော်အဲ့ဒါဆို okay ပါဒါအခုမှကျွန်တော်ဒီ wave ကိုနော်ကျွန်တော် chop လုပ်ပြီးတော့သုံးတာပါတကယ်လို့ chop မလုပ်ရှင်တခါတည်းပြောင်းကျင်တယ်ဆိုဒီမှာသွားပြီးကျွန်တော်တို့ flip လုပ်ရမယ်နော် chord တွေ flip လုပ်မယ် chord တွေဒီအခု chord တွေက flip လုပ်တာနော်အမှဆွဲပြီးတော့အရှိနောက်အဲ့လိုမျိုးတွေပြောင်းနေမဲ့အစားကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုလို့ရှိရင်ကိုလုပ်ချင်တဲ့အောင်မှာကျွန်တော် slide off ပေးလိုက်ပေးပြီးပါရင်ဒီမှာနော် player ရှိတယ် tools ရှိတယ် tools ကနေ flip ဆိုတာလေးရှိတယ်နော် flip ဆိုတာလေးကျွန်တော်နှိပ်လိုက်မယ်နော်အဲ့ flip ဆိုတာလေးကျွန်တော်နှိပ်လိုက်တယ်ဆိုလို့ရှိရင် the horizontal flip လား vertical flip လားပြောလိုက်မယ်ကျွန်တော် horizontal flip လုပ်မယ် horizontal ဆိုအရှိရဲ့နောက်ပေါ့နော်အခုပဲကြည့်ဒီမှာ G ရောက်သွားပြီနော် B D G ရောက်သွားပြီဒီမှာလို့F ရောက်သွား A C F နော်
ဒီတိုင်းဆိုရင်ခုနကလို့ C A minor F G ပဲဒီကောင် horizontal flick လုပ်လိုက်တဲ့အတွက်ကြောင့်ပြောင်းမဖြစ်သွားတယ် okay အဲ့ accept လုပ်လိုက်မယ် accept လုပ်ပြီးတော့မှကျွန်တော်တို့ export ထုတ်လိုက်မယ် reverse A ကနေနောက်တစ်ခု reverse B ဆိုရင်ကျွန်တော်ပေးလိုက်မယ်ဒီမှာ button okay export ထုတ်လိုက်မယ် reverse B ကိုကျွန်တော်စမ်းကြည့်မယ်ဒီမှာ reverse ပုံမှန်တိုင်းလာမယ်နော် double click ခောက်တယ် reverse လုပ်လိုက်မယ်ဖွင့်ကြည့်မယ်โอเคပါဒါလေးကတော့ကျွန်တော် reverse ကိုဒီမှာလုပ်တဲ့ဟာပေါ့နော်ဒီကျွန်တော် clock တွေပဲပြန်ရင် clock တွေမဟုတ် melody စီပါတယ်ကြိုက်တဲ့ဟာတွေကျွန်တော်တို့ဒီ reverse လုပ်လို့ရမှာဖြစ်ပါတယ်ခင်ဗျအားလုံးပဲ thank you ပါ